ဒီကနေ့ဘုံဘုံတို့တောင်ကိုရီးယားနိုင်ငံဒေဂူမြို့မှာအပတ်စဉ်စနေနေ့တိုင်းငြိမ်းချမ်းရေးဆုတောင်းဆန္ဒပြပွဲပေါ့နော်အမှဘုံဘုံကဗျာလေးတစ်ပုဒ်ပြပါမယ်ရောက်ကြတော့ကြောက်ကြတဲ့လူတချို့ရှိတယ်စီလုံးကြမယ်ဆိုပြီးအပြီးပုံကြတဲ့လူတချို့ရှိတယ်အာနာမတ်ပြီးပါရဖတ်ွယ်တဲ့တဲ့လူတချို့ရှိတယ်ရာဓုမတ်ပြီးအာကူခဲ့တဲ့လူတချို့ရှိတယ်။အရာထူဖို့အဘကိုဖူးကြတဲ့လူတချို့ရှိတယ်။ကြားနေဆိုပြီးဖားနေကြတဲ့လူတချို့ရှိတယ်။မကျင်နဘူးဆိုပြီးနေတတ်အောင်နေနေကြတဲ့လူတချို့ရှိတယ်။အမအမလှုပ်ခဲ့ပြီးအဘဆိုကလက်အုပ်ချင်နေကြတဲ့လူတချို့ရှိတယ်။အကျိုးရမလားလို့အခုတည်းကတွင်နဲ့ပေါင်းတဲ့လူတချို့ရှိတယ်။အဲ့ဒီအထက်မင်းပါနေပြီလားတကယ်ချင်းအဆုံးထိသွားမယ်ဆိုပြီးပေါင်းချင်းနေကြတဲ့အထက်မင်းပါနေပြီလားတကယ်ချင်းကောက်ရုံးမီမဟုတ်ဘူးဆိုပြီးစောက်ချိုးကြီးပြောင်းသွားတဲ့အထက်ရောမင်းပါနေပြီလားတကယ်ချင်းသွေးမကွဲဘူးဆိုပြီးခွေးဆွဲခံရမှာစိုးလို့ဘေးတွဲနေတဲ့အထက်ရောမင်းပါနေပြီလားတငယ်ချင်းကြောက်ထုတ်လဲနောက်မဆုတ်ကြီးဆိုပြီးကြောက်ရွံ့တွေဖြစ်သွားတဲ့အထဲရောမင်းပါနေပြီလားတငယ်ချင်းတော်လန်ရင်မကျွန်တော်ပြန်မပြေးဘူးဆိုပြီးကြောဆန်ကွေ့ဖြစ်သွားတဲ့အထဲရောမင်းပါနေပြီလားတငယ်ချင်းနောက်ပြန်ဆုတ်ပြီးဆုတ်တလန်လုတဲ့အထဲရောမင်းပါနေပြီလားတငယ်ချင်းရရှိသွားတော့ရရင်များခန်းချော့မလွမ်းလောက်တော့ဘူးဆိုတဲ့အထဲရောမင်းပါနေပြီလားတငယ်ချင်းမုံမပန်းအတွင်းနဲ့အလူကလည်းလာရင်ရောငင်းဆန်တဲ့အထဲမင်းပါနေပြီလားတငယ်ချင်းအောင်ရမယ်ပြောပြီးရှောင်ကြွက်လုတဲ့အထဲရောမင်းပါနေပြီလားတငယ်ချင်းအမုန်းမရှိတဲ့တရားမှာအဆုံးထိသွားဖို့ဆုံးဖြတ်ထားရင်နောက်ပြန်လဲမဆုတ်နဲ့အကြောက်အကံလဲမကုတ်နဲ့တော်လန်ရေးကိုအတွန့်ရှည်အောင်အတွန့်တွေတတ်မနေကြနဲ့လာဟေဝိုင်းလာဟေဝွန်းစီလုံးချင်းရဲ့အင်အားပြတင်ထားသမျှအကျွေးငါတို့တွေပြန်ယူရအောင်ဒီမိုကရေစီပန်းတိုင်အရောက်ပေါ့ထိတ်စရာကြုံလဲတိတ်ခါခြုံလို့လက်ပြလုံဖို့အရေးလာဟေတွဲလက်တွေခိုင်ခိုင်တွဲအောင်ပွဲအထိနွဲရအောင်ပန်းတိုင်သွားခြင်းအာတင်းစားဟုလမ်းခွဲမရှိဗကတိရှိမှတွင့်နေရပြီတို့ရောင်နေရေးတော်ဘုံအောင်ရပြီအားလုံးပဲလွန်တာရှိလျင်ဝန်တာမိပါခင်ဗျာတဲ့ကဗျာဆရာမိုးသွေးပန်းထွားမြေဖြစ်ပါတယ်ကဗျာဆရာကိုဂုဏ်ပြုတော်အပြည့်လက်ကုတ်တန်လေးချီးမြှင့်ပေးပါ